အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါရစေဆိုတော့ကျွန်တော်တို့ဒီနေ့မှာကတော့ဘောနော်ဒါ Albion online မှာကျွန်တော်ဒီ fashion wall ကိုဘယ်ချိန်လေးတွေမှာလိုက်တင်နေဘယ်လိုလေးတွေလုပ်တင်နေ point လေးတွေကိုညာများများလေးရဖို့အတွက်ဘာလေးတွေတည်ထားတင်နေဆိုတာလေးတွေအကြောင်းကိုဒါကျွန်တော်အနေနဲ့ဘောနော်ကျွန်တော်ရဲ့လုပ်ထားတဲ့အတွေ့အကြုံနဲ့ဘောနော်ဒါကျွန်တော်အမြင်လေးနဲ့ပြောပြသွားမှာဖြစ်ပါတယ်ကဲဆိုတော့ကျွန်တော်ရဲ့ video လေးကိုစလိုက်ရအောင်ကဲဆိုတော့ကျွန်တော်ဒီနေ့ video လေးကိုတော့တိုးတိုးနဲ့လိုရင်းလေးမှာကျွန်တော်ပြောလိုက်တော့မယ်အဓိကတော့ကျွန်တော် point ကပေါ့နော် bonus ရတာကကျွန်တော်ဒီဒါ premium ရှိရင် 50% ပေါ့နော် 50% ကတော့ bonus ရတယ်ပြီးတော့ပေါ့နော်ဒါကျွန်တော်ဒီ daily events တွေကိုကြည့်လို့ရတယ်ဒီမှာဆိုရင်ပေါ့နော်ဒါကျွန်တော်တစ်ဆင့်ချင်းကိုကျွန်တော်ဝင်ပြသလိုပဲ activities တွေကိုဝင်လိုက်ဒီမှာဆိုရင် daily event ရှိပေါ့နော် daily ဒီ event တွေကိုဝင်လိုက်မယ်ဆိုရင်ဒါကျွန်တော်ဒီမှာ fashion wall ကိုမှပေါ့နော် point 20% ကျွန်တော် bonus ရနေတယ်အဲ့အဲ့လိုဟာမျိုးလေးတွေကနေပြီးတော့လဲကျွန်တော် bonus တွေပို့ပြီးရတတ်တယ်ပေါ့နော်ဒီ base ဒီကတော့ဒါကျွန်တော်ကဒါကတော့ဒါကျွန်တော် daily production rate ကတော့လက်ရှိပေါ့ဒါတထုရနေပေါ့နော်ဆိုတော့ကဲဒါကတော့ကျွန်တော်အခုဆိုရင်ပေါ့နော်ဒါ premium လည်းရှိမယ်အခုလိုမျိုး event လည်းကျွန်တော်တွေ့မယ်ဆိုရင်ပေါ့နော်ဒါပို့ပြီး point တွေရတတ်လေးရှိတယ်ပြီးတော့ဒါကျွန်တော်ကတော့ဒါ fashion attack တဲ့စာရင်ပေါ့နော်ဒါ defend ကပို့ပြီးတော့ point ရလေးရှိပါတယ်ဂျာကျွန်တော်လုံးတက်တော့ပေါ့နော်ဒါကတော့ဒါ red zone မှာဆိုရင်တော့ attack တွေရတော့ပို့ပြီးရတတ်တယ် yellow zone မှာဆိုရင်တော့ပေါ့နော်ဒါကျွန်တော်တို့ဒါ defense ကပို့ပြီးတော့ point ရတတ်တယ်ပြီးတော့ solo defense ဆိုရင်ပို့ပြီးတော့ရရပေါ့နော် solo defense ဆိုတာကျွန်တော်ဘေးနားမှာ player တွေရှိနေလဲ point တွေက sharing နေနေရအတွက်ကြောင့်လို့နည်းတတ်ပါတယ်ဆိုတော့ပေါ့နော်ဒါဆိုတော့ဒီနေ့ကတော့ကျွန်တော်ဒီလောက်ပါပဲဒါကျွန်တော်အနှစ်ချုပ်ပြောပြသွားတဲ့အတွက်ကြောင့်လို့ဒီလောက် clean တော့ကျွန်တော်ရက်လိုက်ပါမယ်ကဲအားလုံးပဲကျွန်တော်ရဲ့ဒီနေ့ video လေးကတော့အတူလေးပဲကျွန်တော်လုပ်လိုက်ပါတယ်ဆိုတော့အနှစ်ချုပ်ပေါ့နော်ကျွန်တော်ဒီမှာပြောရမယ်ဆိုရင်တော့ဒါကျွန်တော် premium ရှိရင် 50% ကတော့ bonus ရမယ်ပြီးတော့ကျွန်တော်ခုနလို daily events တွေပေါ့နော်အဲ့ဒီကနေပြီးတော့ဆိုရင်တော့ဒါကျွန်တော်ခုဆိုရင်လက်ရှိဆိုရင် 20% ရမယ်ပြီးရင်ကျွန်တော်တို့ဒီ defend ပေါ့နော်ဒါကျွန်တော်တို့ဒီ yellow zone blue zone ဆိုရင်ဒါ defend ပို့ပြီးတော့ရလေးရှိတယ်အဲ defend ကမှပေါ့နော် player တခြား player တွေကိုလည်း knock out လုပ်နိုင်တယ်ဆိုရင်တော့ပို့ပြီးတော့ရလေးရှိတယ်အဓိကတော့အဲ့ဒါပါပဲဒါ fashion attack ကတော့ကျွန်တော်တို့ဒီ red zone လို့ပေါ့ညာမှာပို့ပြီးတော့ရလေးရှိတယ်ပေါ့နော် point ရဆိုတော့ okay ကျွန်တော်တို့ဒီနေ့ video လေးကတော့ဒီလောက်ပါပဲကျွန်တော်ကြောင်းရင်းရှိလို့မလို့ပေါ့နော်ဒါကျွန်တော်ဒီ video လေးကိုအတူလေးပဲလုပ်လိုက်ပါတယ်ဆိုတော့ဒါ channel twin ပြီးမှလဲပေါ့နော်ဒါကျွန်တော် video လေးကိုခဏလေးနားပါအောင်မယ်ဆိုတော့လေတော်တော်များပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ထားပေးဖို့ထမှန်တောင်းဆိုလိုပါတယ်ကျွန်တော်စကားအုံလုံးနေရကိုလူကလန်နေဖြစ်နေတယ်ဆိုတော့ကအခုခြေတွေမှာတည့်ရအတိုင်းပါပဲတချို့ကလည်းကျွန်တော် blackprofile picture ချိန်ရတဲ့ချိန်လေးဖြစ်နေပါတယ်ဆိုတော့အဲအကြောင်းမှအဓိကတော့အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲဖိတ်ခင်ကြပါစေတတ်တာ